ဒီလိုဟာကျွန်တော်အခုတခြင်းပေါ့နော်ဦးရည်သိရဆိုတခြင်းလေး music video ထွက်ဖို့ရှိပါတယ်ဒီလားတယ်မှာပေါ့နော်ဟုတ်နေပွဲလေးဆိုလို့ရှိရယ်ပြီးတော့အဲ့ခဏပြော music video တခုထွက်မယ်ပြီးရင်ကျွန်တော်တို့ဒီ20နှစ်နေကြရယ်ကျွန်တော်တို့ပေါ့နော်ဒီအမေကိုစီကပြပြမယ်အားလေးပဲရှိမယ်ဟုတ်ဟုတ်ရေးနေပါတယ်လုံးလေးချက်တစ်ပုတ်ရေးနေအဲ့တော့ပြီးရပြီးကနေနေပါပြောခေါက်တော့ထပ်ပါပါမထရရောအများကြီးပါပဲဟုတ်မထရရောအများကြီးပဲဆိုတော့ဟိုဘယ်လိုခေါ်မလဲဒီကားမှာကကျွန်တော်တို့တူဆောင်ရတဲ့ပုံစံအားလည်းကျွန်တော် character ဘိုင်းအောင်လည်းများသောအားဖြင့်ဟိုတက်နိုင်ဆုံးပါတော့ကျွန်တော်ရှေ့ရရိုက်ခဲ့တဲ့ကားကြီးနဲ့မတူအောင်လို့ဟိုအများကြီးပြောင်းလဲတော့ပါဟုတ်အားလုံးတော့မပြီးသေးပါဟိုလောက်ကြံသေးရဲ့တရက်နှစ်ရက်လောက်ပြန်ရဖို့ရှိသေးရပါတော့အားလေးရောရှိသေးအခုရိုက်ပြီးရဲ့အချိန်ကြီးကတော့ကျွန်တော်တော့ဟိုပေါ့ကိုဝန်ကိုဒီမှာတူဆောင်ဝင်ရတဲ့ကျွန်တော် character နေရာလေးကိုတော့ကျွန်တော်သဘောကျပါတယ်ဟိုတကားလုံးကကျတော့ကျွန်တော်တို့လည်းဟိုပြောခွန်မယ်ကျွန်တော်တို့ကတူဆောင်ပိုင်းအနေနဲ့ပဲပါတာဆိုတော့တကားလုံးကဘယ်လိုနေလဲဆိုတော့ကျတော့အားလုံးပြီးသွားတော့မှကြည့်အောင်ပါပဲကျွန်တော်လည်းပြောနိုင်မှာမဟုတ်ပါဘူး time slip ပေါ့နော်အချိန်ဒီမားပြီးရောက်လာတဲ့လူတွေပေါ့နော်အဲ့လိုကောင်မျိုးဆိုတော့ကျွန်တော်တို့ကအဲ့လိုစကားပြောတဲ့ဟာတွေကလည်းအဲ့လိုပေါ့ shake it style လေးတွေပေါ့နော်အဲ့လို character မျိုးပေါ့နော်